别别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 
刘伟，小妹你哪来？你给我一百多块，拿多少？来，让你切点。老李，哎呀，我嘞，今天也很严重了，今天也快。哎呀。哪里碰的？哪里碰过的？好嘛，那就是轻松，那多好呀，那高中的。哎，刘奶奶，刘洋，包侬，你改变了啦呀？包嘛。八楼呀，所以楼门拉了。不要去。看到没有？有呀，没别的。谢谢了，坐下了。哎呀，我这么讲，不要嘛。嗯，还没拉表过来。表来，表来，表来。哎呀，我表。我哪把钱拿屁股了呀？嗯。哎呀，我们没有钱，不方便。có con mà còn mấy thầy chỉ việc biển được cái gì thì được bà đa với mà bây giờ ngoài bà nhà đa được cả con không
你别问了，奶奶住。呀呀呀呀，把家里给拆了。对，来，先录个完了。我告诉你哈哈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 哈
老板娘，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 老板好的，三年了，好的，我们四个怎么样？来瑞哪地方？那钥匙呢？我来我来呢，来呀你，好的。来。好的，飞机了，就这么样，那可能说又来了吧。蓝白呀，皮，什么叫？好给吧，兄弟，蓝白呀，皮卡。那个皮要给哪块？W。W L O 八角金嘛，喏。W L O 八角金。W L O 八角金喽，要那个，要几那要吧？你们来多，奶奶多。哎呀，老弟，这点地方。好嘛，那也牛。好嘛，你啊，没事啊，高嘛呀。没事啊，没事啊，没事啊。我们不会吧，你啊，不会吧，你啊。没事啊，高嘛。好的，我。好嘛，你啊。你别说这个话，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 你
我开始了，是快了。然后第二个，然后第二个，没事啊，不敢压了，没事啊，不敢。 7分嘛，目标不到，8分怎么样？还有考察吧，看。是啊。没有。 当然不要米啊！干你了！哦，对，干你米你的。哦，嘎嘎。 因为你们是，嗯，普通的也是，都没放呢。放没放呢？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 放没放
那我去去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 去这样了不清楚了你看那个你那个新闻某些啊超门的什么的这个呢那个你清楚了吗这个呢妈才给我送到回门了妈走啊你说我没大一家里面妈妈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 好的云南干嘛为他们来去开门呢好的好嘛嘞你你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 好嘛嘞，人家鱼肉。你们买了没？啊！谢谢大家。鱼肉好嘛嘞，人家。我们买炒面的了，人家。哎，要不要？三张票，三张本本的票。啊你咋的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 啊你
啊，我要外面看一下。哎，你呢？哎，你。干杯！那咱下来表演。那太厉害了。哎，表哥。ကိုမလာဘူးဟာပုံလေးပေါ်နေတာလေတဲ့ရောက်ပါမင်းပုံလေးကပေါ်လာပြန်ပြီဟမ်ပုံလေးကပေါ်နေတယ်ကွာအပတ်အပတ်တည်းလာပါအပတ်တည်းအဲ့ဘယ်နာတော့ကြောက်မှာ normal ရှာလိုက်သာရဏီကပေါ်တယ်ကွာအပတ်ပါလားကိုမင်းသားကြီးပွဲပြီးသေးဘူးခင်ဗျကိုမင်းသားကြီးပွဲတော့နောက်ဆုံးပဲကြာမှာမသိဘူးခင်ဗျဟုတ်ကဲ့တဲပွဲတွေများတယ်ခင်ဗျပွဲကလေးပွဲလောက်ရှိတယ်ခင်ဗျအဲ့ဒါကြောင့်ရောပလီပုံတွေပေါ်နေလို့တဲ့အေးခဏပလီပုံတွေပေါ်နေလို့တဲ့ရောက်ပါလောက်ပါဟုတ်ကဲ့အပတ်တွေကမပလီပုံတွေပေါ်နေလို့လောက်ပါဟုတ်ကဲ့ဘာလို့လဲဝီအာမူးကြည့်တာဖြစ်မှာကိုမင်းသားကြီးကြည့်ပါတော့နောက်အောင်နော်နောက်ခဏလေးနော်နောက်ခဏပါခဏပါကလေးရင်းနေနေအောင်ကလေးကဟုတ်ကဲ့ပါခင်ဗျာပြူရွာပါကလေးကစကြောင်းနေကလေးကကျွန်တော်တို့ဖြတ်ပြီးနေပါလေခင်ဗျာပုံနေဘယ်ပြေးရလွိနေလဲကိုလေးကကိုလေးပြေးပါလေကိုလေးကပြေးအေးမဟုတ်ကျွန်တော်တော့တော့ဒီဝဲလေဝဲဟောဒီဝဲလို့ရိုက်လိုက်ဒီဝဲလို့ရိုက်ရှာလိုက်ရတယ်ခင်ဗျာနော်ဒီဝဲပြေးနေတကောက်လွိနေပါလေခင်ဗျာညာရအောင်မလားညာညာညာဒီဘွယ်ရစက်ညာမပြောင်းပေါ်လားကိုကြီးမင်းသားကြီးမင်းနိုင်တဲ့တာဒီဘွယ်ဆုံးညာတော့ပြောင်းပေါ်ဟုတ်တယ်ဟာနေလဲကိုလိုက်တယ်မှာဘာလဲညာရောနေဝဲကောင်းပါနဲ့ခင်ဗျာဘုန်းဆရာနော်နော်အမေကြီးကိုလည်းဗမာလို့လားဗမာလိုရတယ်ခေါ်တယ်ဟုတ်လားအင်္ဂလိပ်လိုတန်းဗမာလိုရတယ်ခေါ်လာမယ်မရီတောင်ဟုတ်ကဲ့ပါခင်ဗျာလေဝဲကောင်းတဲ့ရိုက်ကြည့်နိုင်ပြေးပါမယ်ခင်ဗျာဗမာလိုပဲပေါ့နော်ကိုတို့
不拉不拉来嘛了。妈，妈老远了。三他妈，三他妈不拉。三他妈，你好敢不要？哎。对。俺妈干了，三他妈，你弄不干三他妈吧？不干了，没米啊，没米啊。这谁了？那某谁啊？不干，这谁？你不干，这东北西多吧？怎么样？这嘛是东北吧？怎么样？对，怎么样？某谁啊？都已经扣你老兵。好嘛，你呀，给吧，我们来过了。那送过来家，没家肉，没家肉，娘过了。给我面你来看家肉。对嘛了，你都不干，你们某些还不干，是他妈是吧？包你，包你，哎，没来我这边。哦，还来个包忙的。我这个面，你老土，还要你了，怎么样？来轮来吧，来轮啊，来轮那谁啊？不要啊！啊，怎么吹你吹你？吹你，把吹你！李威，这个老几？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 你不搞，我呀，你不搞，我搞你呀！啊，一起，一起！好嘛，好嘛，一个人就好几个。几点起嘛？几点起嘛？几点起嘛？到快二了，几点起嘛？怎么样？好嘛，怎么样？妈呀！那怕是老马了。对啊，三杯出完了，兄弟。好嘞，俺来个帮忙，俺来个帮忙嘞。没得，没得，没得。哎，没得，没得。啊！我。你好嘛，怎么样？怎么了？那我这新的怎么样？
哎呀！ไทยโอเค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 โอเ
你这边来，来来来，来来来，幺二幺二零，来来来，来来来，木回来木回来，来哪家？过来嘛来过。啊？在哪？在哪里？哦，兄弟，好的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 ，哎呀我来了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 哎呀我Allah ya bangun ni. Allah ya mabangun. Oh, ya. Ini Allah ya fikir.这不俺们这家哪张没呢？俺们这家哪张？好嘞。OK， 阿皮也在听，听嘛，怎么样？哎，也不热了，没，不行，没聊完呢，不行呀。哎呀妈呀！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 哎呀妈飞呀！啊！不要打击飞，不要打击飞啊！你飞兵，不都飞烂了吗？兄弟，好嘞！啊，好吧，好，没看到，完好完好，好完了。哎，什么路？没看到，没看到，这哪有新的报道？好的吧，没看到，好完嘛，兄弟，目前不看好，你们不看完嘛，兄弟。啊！到底有没有？哎呀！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 
စားရတာကောင်းအောင်ညအားလာတတတအေးစေးပါအေးစေးပါအားပဲလေဟာလို့ဒီလိုက်ပါတော်တော်လေးတော်ရပါရင်နားလေးก็ไม่พูดเลยอ่ะครับเออโหไม่ใช่เลยไม่ใช่รู้ไม่อยากเลยไม่ใช่ไม่ใช่รู้ไม่อยากอึดไปเข้าไปแล้วก็ยึดขึ้นได้มั้ยโอเคครับมาเปล่าไปมาเอ้ยนี่ก็ได้ด้วยโอ้ตะลึงนี่เอ้ยได้ไปดูจ้ะครับไปเอาไว้ไปดูอ่ะโอ้เว้ยอย่าๆเอาทิ้งเอาเลยมาตัวအဘောက်ကချင်းလိုလွယ်တယ်ဒီမှာကိုယ်ကရှားတယ်ဟာငါတစ်ခါချင်းမလို့မလို့နေရာပြောက်မှာကြောက်ပါတယ်အဲ့ဒီတော့မှာပွဲတယ်ဒီကနေ့ဖေးနာနာတော့ပဲတကယ်တကယ်မှာမကဲပါဘူးအဲ့ဒါလည်းကိုယ်ကဟုတ်တယ်ဒီတော့ဟောဒီကကြောက်တယ်ပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျာဟုတ်ဆရာဘက်ကပွဲတယ်လည်းမဖြစ်နိုင်ကိုမင်းသားကြီးပွဲမပြီးသေးဘူးခင်ဗျာတာတာခွာအေးစေးအေးစေးဘုရာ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 းဘုရเออไอ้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 เออดีบิล่ะดีบ่ดีบ่เนาะโอเคหมดเสียหน่ายว่าพี่น่ะดีกว่าเนาะแล้วพี่นอกตะบวยก็ส่งตัดนูบักก็ส่งตัดป่ะครับเนี่ยอะน่ะเปลี่ยนลูกไปล่ะอะติเปลี่ยนแล้วล้วนน่ะน้องมาน้องมาเสียชื่อครับเสียชื่อเลยมีไลฟ์ป่ะเอาดิ2นาทีจะป่วยพี่โอเคครับทําไม่ได้อ่ะဒီတော့အဲ့လိုပြရမှာပေါ့အဲ့လိုပြရမှာဒါမှမဟုတ်ဆက်လိုက်ပါโอเคပါခင်ဗျာအားပြည့်တယ်အားတို့လိုက်ရှယ်လေးတော့လုပ်ပါခင်ဗျာဒီမှာတော့ဒီမှာကျွန်တော်လိုက်လာအူကြီးရဟုတ်ပါတယ်ဒီလိုလိုဒီလိုလိုโอเคခဏနေတော့တော့ပြည့်တယ်လူ900တောက်သွားပြီပေါ့ချလိုက်ရတာဒီပေါ်လေးဆန်ချလိုက်ပြီမဖြစ်ဘူးအဲ့လိုကကြွတ်တက်တော့ပါ။ဟုတ်ကဲ့ပါ။ကျေးဇူးရော317ရော။ကြိုင်ကြည့်ပါမကြိုင်တော့။ဘွယ်ပြီးမင်းသားကြီးဘွယ်လာမယ်။အမေမပိတ်ဘူး။ဟောဆန်းတယ်။တပွဲတပွဲကြည့်။တပွဲချင်းရေးနေ။ပြ။ဈာငါပြလာကလေးလို့။ဘာကြီး။ပြရောဘာလို့လဲ။ဒါဘယ်လိုနောက်တပွဲပြန်ပြီ။ဟုတ်ဒီနော်ရောဟောပို့ရတာတူတယ်ဒီကဘာလို့ပါလဲဟုတ်လားအဲ့ဟုတ်ပြီဒီမှာကွမတ်တွေပြီးရမတဲ့ဘူးဒီပွဲကငါဘယ်လိုဒီမှာလမ်းပြနှလုံးလုံးဟုတ်ကဲ့ပါခင်ဗျာလိုက်လွှဲနေဆရာလာပါမယ်ခင်ဗျာကျွန်တော်ကပွဲကြည့်ပြီးတဲ့ဆိုတော့တိတ်ရမလွတ်တယ်ညာတော့ဘူးကုန်မဲမခဲသေးအောင်မင်းသားကြီးနှစ်ပွဲလားမင်းသားကြီးကကိုမင်းသားရဲ့နှစ်ပွဲလားဟုတ်လားဟုတ်တယ်ခင်ဗျကိုမင်းသားရဲ့နှစ်ပွဲပါခင်ဗျနှစ်ဒီဦးလို့ခင်ဗျနှစ်သုံးတပွဲနဲ့သုံးသုံးတပွဲခင်ဗျဇလောက်ကြီးဇလောက်အဲ့တွေ့နေမှာတွေ့ဘူးဘယ်လိုလဲကျွန်တော်တွေ့နေကဲလာကြည့်လားအားလုံးပဲနော်ဒီမှာစီရင်တင်ဆက်ပြီးမှလည်းကျွန်တော်မရှိတော့ဘူးမရှိတော့ဘူး45ဖုံးအရင်က40ပဲကြီးမင်းအောင်စီမှာပုံမှာတက်ပြီးရတယ်ငါအောင်ပေါ့ခေါ်ချက်ပြီးခေါ်သည်အိဘူးချက်ယူနေငါမရှိတော့ဒီမှာလူလူရ300ကျော်ကထိမ်းမရတော့ဘူးမင်းဟိုနည်းနည်းတော့ပဲပါတော့အိဘူးကယူလာပဲじゃကောက်ပြီလားဘူးကောက်ပြီလား
ชาวกูล่ะลูกใครมาชาวกูล่ะชาวกูล่ะลูกกูมาเนี่ยมาคันเนี่ยกูป้องเลยมาคันอ๋อใหญ่มั้ยอ่ะตัวก็ไอ้แต่เนาะกระดกกูอยู่ตัวกูมันไม่ตอกเลยตัวตัวกูมันไม่ตอกตัวจับมาเอ้ยมันไม่รู้တော်သားလေးဟာဒီမားလေးဘယ်လိုဘာမို့ဘေးဆွဲဟောဒီဘက်မျက်နှာရေဒီဘက်လေးဟောမင်းမင်းလာပြလာကွာအော်မျက်နှာကြည့်မှာချင်းဝဲကြည့်မှာပေါ်မှာလူနိုင်ွားလေမဟုတ်ဆရာနော်အဲ့လိုဝဲအာကျွန်တော်တို့ချင်းသမားတို့ပြောတာရုပ်ရှင်ပြလိုက်ကွာအာရုပ်ရှင်လားကိုလေးဝဲကွန်စားတာတွေ့မှာဆိုတော့ခင်ဗျာအဲ့ဒါကူကြီးနောက်နေတော့ပထမဘွယ်မဟုတ်ရနိုင်ဘွယ်เนาะဒုတိယဘွယ်ကတော့မကြာမီချိန်5မိနစ်တွင်းမှာပြန်လဲဒီဘွယ်ရေးတဲ့တိတ်ချပြောပါအောင်ဟုတ်ကဲ့ပါဗျာကျွန်တော်ပြောပေးမယ်ဗျာကိုဇိုးကြီးရေးအဲ့မင်းကငိမ့်တယ်ရဲပဲ190တရောင်ပြောပါဦးအဲ့လိုမျိုးတွေကဒီကနှိပ်လိုက်ရင်တော့ကြောင်းသွားဒီကပိုင်းနဲ့ဝန်ဝန်ချချင်းနေတယ်လီဝဲ။ဒီဟာချမရအောင်ကျွန်တော်ဆရာနေ။အားလုံးပဲเนาะကျွန်တော်ဇက်တိုက်လွတ်ပြီးတော့မှလိုက်မချတော့ပါဘူးကွာနော်။ဟိုပါလေ40ကျော်ဝင်တယ်။မဟုတ်ဆရာကံကောင်းတာတဲ့။ဟုတ်ကဲ့ပါသူ့နာမည်ကူကံကောင်းပါတော့။လွတ်ပြီးတော့ကျေးဇူးတင်တယ်အမှတ်အော်ပေးမယ်เนาะဒီမှာကျွန်တော်ပြရမယ်။လိုက်မစသေးလို့ကျွန်တော်ဒီမှာပါเนาะ။လိုက်မစသေးပါဘူး။အဲ့ဒါကြောင့်ကျွန်တော်ရဲ့ယူပါဒါနာကွာနော်အားလုံးပဲရှုစားကြပါဘူပါရရပါစပိပိတယ်တော့သဘေပဲတွေ့ရပူစားလာလို့ပူစားလာလို့စောက်ကြည့်နေလူရဲ့စိတ်နေတယ်ခတ်ကြည့်လို့ရကြီးစားခတ်နေတဲ့သူကလည်းအဲ့လိုတော့မဟုတ်ပါဘူးเนาะအားလုံးကကိုယ်အဆန်နဲ့ကိုယ်ခတ်ရဆိုနိုင်ချင်ကြတဲ့လူတွေပဲเนาะကစားသမားတို့တော့ကြည့်မပြောရပါနဲ့ဗျာเนาะရာဇာကြီးပွဲခဏနေကြလာမယ်ဗျာเนาะပပန်းနဲ့အသာကြီးရဲ့ခဏနေနော်ရာသာကြီးနဲ့ကိုတောသားလေးနဲ့ခဏနေကြရင်အခုသူတို့အနားယူနေမှရေတောက်တယ်ဗောနော်ရေတောက်အနားယူပြီးတော့ဒါဘေးကြီးကိစ္စတွေဘာညာပြောနေဗောဈေးချောပါလေတဲ့အာဒီကိုကြီးတယောက်ပဲကျွန်တော်ကိုကောင်းစကားတွေများတယ်အမှတ်អော်ပေးတယ်ခဲ့ကျွန်တော်ကစကားများတာမဟုတ်ဗျာဒီလိုတို့ကြီးကျွေးတာဗောကော်တို့ပွဲရတာနော်ဒီဒါပြီးရင်ဘဒုပွဲစားဖြစ်မှန်းသိနော်ဖြစ်တော့ဒီဒီ live ကပဲနော်ကျွန်တော်ဘဝကျန်แชร์ပေးလို့မရဘူးဟာခေါ့ဒီဘဝလာပြီအလိုပဲနော်ဒီမှာစားမယ်ခုနဲ့သားပဲနိုင်သေးချင်တာဗောဒါဟောဗျာဘဒုလိုရလားကိုယ်ကိုကြက်ပဲကိုနိုင်ချင်တာကျွန်တော် zone နဲ့ဆွဲပေးမှာဗျာဟာရေးโอเคပါနော်အလိုပဲကဲဘဝရစားတယ်မကုတ်ဘူးရင်းရင်းမနေဘူးအာတော့ညနေကနားနေပြီ။ဒီကရမ်းလေးကရမ်းမှာဒီကရမ်းရင်လည်းနည်းနည်းလေးသူ့ဟာအပတ်တည်းမှာအဲ့ဒီကောက်တဲ့တိုင်းတောင်းတယ်။ဒီကရမ်းလေးနည်းနည်းလေးပြောင်းကျေးဇူးပါဗျာဟုတ်ကဲ့ပါကျေးဇူးပါမလေးကားရင်အားပေးနေတယ်ဟုတ်ဝဲစပြီနော်။ကျေးလို့မရဘူးဟိုကျွတ်ပြတ်သွားတာဟုတ်ကဲ့။ဘုဆရာဘာလုပ်မလဲ။ကောင်းပါတယ်ဗျာနော်။အမဝမ်းလာပါနော်ဒီမှာအောက်ဆင်းနေလို့ဗျာထားလိုက်ရကျူးရမလေးကအမဝမ်းလာပြီကျူးရပြင်လာကုန်လေမာရောနော်မုတ်ဆရာဘက်ကလေဘယ်3000ခေါ်တာပါလေဗျာနော်ဒီဘွားတော့ you know a fight အဖွေပါနော်ခေါင်းရောတက်လို့ရတယ်ခြေတော့တက်လို့ရတယ်နော်စိတ်တိုင်းလည်းရရရပြောဝင်နဲ့မတည်ဘူးလားဟုတ်ကဲ့ပါနော်မုတ်ဆရာစပြက်နော်ညာလိုင်းမှာတလုံးပေါက်တဲ့အတွက်မတက်ပြီဗျတူးလက်ပါပြောဝင်နဲ့မတည်ဘူးလားသူတို့ညိရသေးလို့ပါနော်ညိတော့ဘွေဖြစ်နိုင်တယ်ဗျမုတ်ဆရာစပြက်ထုံးဝင်ပါဟုတ်ပါကိုကောင်ကဘူးယူပါရမလားတော့။အေး။အော်။မုတ်ဆရာကောင်းတယ်ဗျာနော်မုတ်ဆရာနှစ်ထပ်ပွား။ကောင်းလုံးပါတယ်ဗျာနော်။အမတူးလောက်ပါပဲဗျာနော်။မင်းကိုလွဲကိုရကြည့်ရသေးရဲ့ဘီ။လွဲမပြစ်တာနဲ့လေ။စနာတက်ဆိုင်ရှိတယ်။အတူတူဖုံးကအားမှာထဲပေါ်အော်ထားပေးတာ။ဟ
ပေါ့ဗျာငါတို့ဒီမှာမုတ်ဆရာဆက်ပဲတလုံးပေါ့တယ်ဗျာနော်တလီလည်းဖြစ်သွားပါပြီဗျာနော်ဒီကွဲတော့မုတ်ဆရာအသာစီးရခက်လိုက်ရပါတယ်ဗျာနော်ပထမဝင်နိုင်သွားတဲ့အတွက်ဟုတ်ကဲ့ဗျာနော်မုတ်ဆရာဆက်ပဲကတော့ပြောရင်ဆိုရင်လည်းတလုံးထပ်ပေါ့တဲ့အတွက်အမှတ်ဟိုးလက်ပြစ်သွားပါပြီနော်အဲစီးသွားပြီလေအဲနိုင်တော့တော့ဒါဘယ်မှာဝင်နိုင်မှာစီးသွားတယ် ကျူးပြစင်းဝင်တာဒီကောင်တော်ဘယ်ချောက်မင်္ဂလာပါလေပဲလေဝဲတော့လောက်ပါကွာဘေးကြီးရတယ်ဒီပဲလောက်နေတယ်ဒီပွဲပါနော်ကိုလုံးစပစ်ချဲပါဗျကောင်းပါတယ်ဗျာအမတ်တက်ပါကြီးပါဦးဆိုရင် 1-4 ပါနော်ဟာ1-4ပါဗျကောင်းတယ်ဗျာနော် ไปตู้เลยเปล่าเนาะอ๋อบดุเลยงาจี้เนาะถ้ามันเอาเนเน่ไปเลยเปล่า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 
ိုးတယ်ဗျာနော်အခုလိုကျင်ညာပေးတာကြည့်ရတာဆင်ပြေတယ်ကျေးဇူးပါဗျာလို့တော့ကျွန်တော်စကားတွေနဲ့များတယ်တင်းငွေသားနားမြင်တော့စကားများတော့သိခံပြီးပါဗျာနော်ဒါမွေးရပါသူကသူဖြစ်တယ်ဗျာအမ24ပါနော် you know 2မဟုတ်စရာ4ပါဗျာနော်တော့အမစနေရောက်အားလုံးပဲနော်ဂလူတွေแชร์ထည့်ပေးနိုင်ပါနော်ဂလူတွေแชร์ထည့်ပေးပါလို့ like and share လေးနဲ့ community ပေးပါအောင်နော်တဲဝဲအားလုံးဒီ page ကကျွန်တော်တို့ထားရတင်ဆက်ပေးသွားပါမယ်ဗျယူနော်ပုံမှန်ခြေမရတာလားတဲ့မြင်နေကြပါဘူးပြောမဟုတ်ပါဘူးဗျာနော်ဒါဝမ်ဝမ်ပွဲတွေတောက်ဆုံးနေလို့ပါဗျာကြာပြီဆိုတော့ကောင်းတယ်ဗျာနော်မဟုတ်စရာဘာလုံးမကြည့်မှာဗျာကောင်းလုံးပါတယ်ဗျာနော်မဟုတ်စရာတာတာရလေးပါပဲဗျာနော်ဖိုင်လေးကမဟုတ်ဆရာလားကိုလေးပဲဖန်ပါကျေးဇူးပါရနော်ဖိုင်လေးကမဟုတ်ဆရာမဟုတ်ဆရာကိုပဲချမ်းပါနော်ဘောက်ကြီးပြန်နဲ့မဟုတ်ဆရာပါမဟုတ်ဆရာစပစ်ပါနော်ဒီတော့ตายာလေးပဲဗျာနော်ဒီတော့ဘာလုပ်မလဲမိွားပါကြီးကမဟုတ်ဆရာအမှတ်ရမလားကြည့်မယ်ဗျာမဟုတ်ဆရာယူနိုကောင်းလုံးပါလေဗျာနော်ယူယူနိုရဲ့ဘကင်တက်ချင်းနဲ့တူနော်မတက်ပါကြီးဗျာယူနိုရဲ့စပစ်ပါနော်အဲ့ကြတန်တော့အောင်ကိုထပ်ပြီးသွားပါမယ်။ကျေးဇူးပါဗျာနော်ကိုသိန်းဝင်းကြီး။ဘူးဆိုရင်တော့မဟုတ်စရာခေါင်းလုံးပါလေဗျာနော်။ဒီပွဲကတော့တီတီငင်ငင်နဲ့ညားလို့တွေ့နေဗျာနော်။ဟုတ်စရာစပစ်ထုံးမယ်ဗျာနော်။အမ42ပါပဲဗျာ။ you know တင်တယ်ဗျာနော် you know ဘာလုပ်မလဲ။ခေါင်းလုံးနေဗျာနော် you know ရဲ့ 4 ချင်းနဲ့တူစပစ်ချိန်ပါမတူဖို့ပါဗျာနော်ဘေးကြီးကတော့တန်တိတ်နေပါဗျာအဲ့တိုးတယ်ဗျာနော်ကျွန်တော်တို့ဒီမှာနေမူတွေကထိုင်လွှင့်ပေးနေပါနော်ကျေးဇူးတူလည်းအားလုံးပဲလိုက်ရင်ဆေးလေးနဲ့ကူညီပေးကြပါဦးဗျာကျွန်တော်တူငွေချင်းရဲ့ပြီလေးကိုယူနော့အားရလေးဖမ်းရတယ်ဗျာယူနော့အာယူနော့ရဲ့မှားတာဗောနော်အခုဆိုရင်ယူနော့ရဲ့အမှားကြီးကအမှတ်တက်ပြီဗျာမဖိုက်2ဖြစ်သွားပါပြီနော်မဟုတ်စရာစပစ်ပါမဟုတ်ဆရာပေါ်လာတယ်အာမဟုတ်ဆရာမိတယ်ဗျာနော်မဟုတ်ဆရာဘာလုပ်မလဲအေးဆေးပဲတော့ဆယ်ထားတယ်ဗျဟာမဟုတ်ဆရာအမှတ်ရမလားဆိုစောက်ကြည့်ရမလားမဟုတ်ဆရာဘာလုပ်မလဲခေါင်းလို့နေဗျာနော်မဟုတ်ဆရာနော်မဟုတ်ဆရာတီတီငင်ငင်ပဲနော်တလုံးကိုတလုံးနော်ဟုတ်ကဲ့ပါနော်အမှတ်တော့နည်းနည်းတော့ကွာဟသွားတဲ့နေထားမှာရောက်နေပါယူနော့ကထိုင်းနာမည်လားယူနော့ကမသိပါဘူးဗျာသူတို့ဘာနာမည်လဲကျွန်တော်လည်းမသိဘူးဗျာနော်အမှားတော့နည်းနည်းကွာဟောက်ရယ်နော်မဟုတ်စရာတီတီငင်ငင်နဲ့ပဲဆော့နေတာတွေ့ရတယ်။ဒါလည်းတော့ကြာဆော့ဝေးသွားပါရဲ့နော်။ဒီကတော့ပထမဝယ်နိုင်တဲ့လူကတော့ဒါနဲ့အသာစီးကခတ်ရတဲ့ပုံစံဖြစ်သွားပြီဗျာနော်။ဒီကပထမပွဲပါပဲ။ယူနော့ထိုးတယ်ဗျာ။ကောင်းလုံးနေဗျာနော်။ယူနော့ရဲ့ဆက်ပြက်လိုက်တဲ့တဲမှာတလုံးပေါက်ပြီဗျာ။ခင်ဗျာညီဒီကိုယ်တယ်ကိုကြီးရဲ့။မင်းကမပြောငါပြန်ပေးမယ်ဒါငါတိုက်ရမင်းတို့ဆက်ပွဲ။ဘာလို့မင်းကမသားပါမတွေ့ရဘူး။ဘာလို့ပြောနှလုံးကျန်နေတယ်အိမ်။တယောက်ကထိုင်လာတာမဟုတ်ပါဘူးနော်။နှစ်ယောက်လုံးမြန်မာပဲဗျာနော်။ပေါ့ဝိုင်မအမှားတော့46ပါနော်ယူနိုရဲ့ဆိုက်ဘက်နှလုံးဇက်တိုက်ပေါ့တဲ့တော့ဟု
โอเคป่ะเนาะจีนน่ะเนาะไลท์สุดแล้วไลท์เต้สุดเต้เดียวเฉยนี่ไปเลยป่ะเนาะป้าไม่จี้บ่เว้ยเนาะไอ้เบียวเลยเนี่ยไปโซตอกี้ชุบละอ่ะอารมณ์เว้ยเนาะสปอร์ตไปจ้ะบ่เว้ยเนาะตายาพี่เลยไอ้เลยตอกเนี่ยเลยยาวเลยกว่าเลยนี่สุดโหยาวน่ะเลยตะโกนเลยงาตกละไม่เลยyou know มาหมดหมดเสียบ่โหดเลยขึ้นมาเนาะหมดเสียบ่ลงมั้ยก็โหดเลยเนาะหมดเสียตะตายาเลยเว้ยพอได้แต่มาแล้ว64ว่ะเนาะนี่ก็ได้ทีๆเนี่ยปูละไปเนาะ you know ติ๊งๆยิงเข้ามาเลยบอกไปป่ะโอเคป่ะญีเลยตูได้ติ๊งๆยิงเข้านี่ล่ะเว้ยเนาะก็โหดเลยเนาะอ้าวไม่ซะแล้วเนาะญีเลยวันๆป่วยเลยอ่าอเมียมาผิดแต่คาจ้ะเนาะ20ดิอ่ะมาปี้ด่าแล้วป่าเลยเนาะไอ้ด่านี่แหละซี้เลยเนาะตะแยตะแยกะซ้าตะมาเนี่ยฉีไม่ถูกหัวอยู่อ่ะเนาะอ่ะหมกเสียก้อมาเลยนะบักกิ้งวี้เลยเปียเนาะดูเนาะก้อเลยเปียเนาะอ่ะมาตะมาตัดพี่เปียอ่ะ5 6บาจูเนาะซะเปียบาเนาะย่าๆๆไอ้ด่าฉีไอ้ด่าลูกอ๋อโหซ้ําโหอีล่ะโคคอมมาติไปเลยคุณเหรอไทยไลก็ลาไลรีวิวเดียว200ไปได้เนาะคลาป้องซาเนี่ยหญ่าบาได้โอเคคลาป้องซาเลยสิบาเนาะคลาป้องซาดีมาบาเนาะดีมาคลาป้องซาไอ้มาบาเนาะกูจ้อซาเลยพี่มาถ่ายนะคลาป้องซาบาเนาะดีมาดูป่วยเลยบาเนาะอารมณ์ว่าพี่โดญี่เนาะขึ้นมาเลยเนาะพุ่งเสียเลยเนาะโหว่ามาดูแลนำเมตะลงเนี่ยบาเสียทีไม่สิวะจ๊ะปู่โหลเล่าบ่าอโมเล่าละดิไลฟ์ลุ้ยเนี่ยจ๊ะปู่เนี่ยตะกั่วเนี่ยเอ้ยเหยแก้มหมดยาวแล้วทีตะละละเนี่ยโหโหโหไปช่วยไปไหนยะละยะละตักหมดละตูพ่อซ้ําปอตักหมดอะแล้วไปดูไปยืนลุ้ยไหนมาละโอเคป่ะกูเมนายไว้ไม่ปี้ได้ป่าวเนาะดีอ่ะจนดีเป็ดก็ไปลุ้ยไปเนาะอะแล้วไปแชร์ไว้ป่ะเนาะညပါတယ်ဒီဘက်ပြီးဒီဘက်ပြီးနိုင်ပေါ့ကိုရတော့ညပါတယ်နော်ကိုရတော့ဒါညလောကနော်အခါမှတွေးဆုံမှုမရှိသေးပါဘူးဒါပထမဆုံးတွေးဆုံမှုကပဲဘယ်သူကနိုင်ယူသွားမလဲဆိုတာစောက်ကြည့်ရင်းနဲ့အားပေးကြပါဦးလို့ဟာကိုပြန်စားယူပြန်နော်ယူတော့စပက်ထိုးမယ်ဗျာအာမုန်းစရာကောင်းတယ်ဗျာနော်မုန်းစရာယူနိုဘာလုံးမဲ့ကြည့်မယ်ဗျာအာယူနိုရဲ့မုန်းစရာဟာကောင်းပါတယ်ဗျာနော်ယူနိုရဲ့အမားလိုက်မုန်းစရာနော်ပပိုင်နေတယ်မတတ်နိုင်တဲ့တော့ယူနိုကိုတမတ်ပေးလိုက်ရတယ်ဗျာနော်ကြားလာရကောင်းလုံးပါတယ်နော်အမှတ်တော့တက်လာပါကြီးဗျာနော်အားလုံးပဲအဲ့လိုတော့ဝယ်ရမှာပါလေဝယ်မယ်အားလုံးကလေဒီကချင်းဝင်းပေါ်ရပြီအဲ့ကောင်လေးရောကကြီးတယ်အောက်မှာလွတ်ရောအောင်မင်းသားကြီးတို့ကွယ်ဆိုအဲ့ဒါလွတ်မုတ်ဆရာအစ်စင်းပဲဗျအေးအစ်စင်းပါခေါင်းပါလေဗျာနော်မုတ်ဆရာရဲ့မာယာမပါပြီမဲ့ခေါင်းကကိုကတိုက်နိုင်တယ်ဗျာနော်ဘာပွဲတွေပြီးကုန်ပြီကိုလေးညီလေးရေအခုမှနော်ဒါသူတို့ရဲ့တဲပွဲပထမဝန်းဝန်းပွဲပြီးမှမင်းသားကြီးတို့ကွယ်လာမယ်ကျောင်းသားတို့ကွယ်လာမယ်ဗျာเอาจี้ไปวะเนาะเอ้ยยูโนก็เอาเลยเปียเนาะยูโนยัดกว่าติติเงินๆเนี่ยป่ะเว้ยเนาะอารมณ์เว้ยมาတော့7หัวป่ะล่ะตัว7ยောက်อ่ะเนาะมา7ออล่ะ7สิล่ะกวยเลยพี่ก็ตันแล้วท่องอ่ะหมดโหโอเคป่ะเปียเราก็တော့อ้าไปด่าว่ะกะซานตะมาเนี่ยเราอ้าไปเลยเปียเนาะวาทนาศีลอารมณ์ก็อ้าไปบาดิရှင်းပြလာပြလိုက်ကျွန်တော်ဆွဲပေးအောင်မပါလုပ်ပြအောင်မုန်းစရာဆက်ပဲထုံးမယ်ဗျာနော်မုန်းစရာအစ်စင်းပါမုန်းစရာမုန်းစရာခြေကကောင်းနေဗျာနော်မုန်းစရာခြေပြားလည်းသကောပေါ်မှာတင်ထားတဲ့ချင်းလုံးလိုပဲငိတ်စင်းရောဗျာနော်တော်ပြီလားဗျာလည်းပွဲကောင်းရေဟုတ်တယ်ညီလေးရေမုန်းစရာခြေပြားဒါကောင်းတယ်ဗျာနော်ခြေပြားကြီးရတယ်ကောင်းလုံးပါရောဆယ်ချင်းနဲ့တူအမှတ်တမှတ်ရပြီဗျာအမှတ်7អော်တော့ပါရင်နော်ဒီခြေရတော့ငိတ်နေသေးတယ်ဗျာဟုတ်ဆရာထိုးတယ်ဗျာနော် you know is safe ပဲဗျ no ပါတယ်ဆွဲပါတယ်ဟောပါတယ်ဗျာနော်ပိုက်ခေါက်ပြီးတော့ကြာသွားပါတယ်အားလုံးပဲပွဲကောင်းနေစီတယ်ဗျာကျွန်တော်တို့ပေးလေလေးကိုလိုက်ရင်ဆေးလေးနဲ့စပုတ်ပေးကြပါဦးလို့
မိုးစရာခွေရရတာတက်ချင်းတေချာတက်ရမှာဟုတ်တယ်ကိုကြီးရေသူတို့လည်းကြိုးစားနေတယ်ပဲနော်ကစားသမားနှစ်ပတ်လောက်ရတယ်ဟောင်းလို့နေတော့ဒီရဲစပင်းမိုးစရာရဲ့ညာတော့မှာသလုံးပေါက်တယ်ကနော်ခွင်းချေးပါကြီးကနော်ပထမဘွေကမိုးစရာနိုင်တာပါတယ်နော်ဘယ်ကွင်းမှာလဲဆိုမာချိုင်မှာပါကိုကြီးရေတော်ကြီးလေးရမရေတော်ကြီးရမရေစော်ရမရှိဘူးကြီးလောက်ပါအောင်ကျွန်တော်ကောက်အောင်အဲ့ပြီးတော့ကျွန်တော်ကောင်းမလေးတရားတော့ဆက်ပေးကြအောင်လိုက်လို့ရင်စော်ဆိုင်နဲ့မိုက်ရရောပါအញ្ញညာဘယ်မဆန်းနဲ့ဆန်းသေးတဲ့ຢာတွေမဟုတ်တာကောက်တယ်ရောဒီနေမင်းအော်ငမေးတာသာသာကိုကြီးပြောရင်ရောက်တာပဲလောက်အောင်โอเคပါဒီပွဲမှာဘေးကြီးပြူပြန်တယ်ရောဘေးကြီးရယူလာပြီဗျာပွဲမစားခင်ညာသူယူလာတယ်နော်ကြည့်တယ်ခေါင်းပါရနော်မဟုတ်စရာဘေးကြီးကတော့သူတို့ပွဲမစားခင်ညာသူတို့ယူလာကြပါလိမ့်မယ်နော်အမှားတော့7-8ပါနော် you know อ่ะ8ပါဒီဘက်ကျ7မှာ9မှာ10မှာပါနော်ခေါင်းပါတယ်ကနှစ်ယောက်လောက်ကစားသမားကြည့်လာရပါ8ဖို့ယူမေးဖောက်ဝါဖြစ်နေတာဟုတ်တယ်ဟောင်းပြလဲလိုက်တော့တေးကြပါငါတော့တလုံးမှာပြီးပြီဟုတ်လဲပါตะลุงเลยตรงนั้นเนี่ยแน่ๆกว่าซีอายี้ม้วนเลยมาแล้วไลฟ์ด้วยด้วยมีโพดิก็ได้นะมีก็ได้เออมีก็ได้ฮะโอเคโอเคโอเคไลฟ์ด้วยอ่ะประสันยาละโอเคป่ะเนาะตัวเราดีก็โหดิงก็တော့ยาเลยป่ะเนาะปั๊วๆอ่ะตัวเราไปได้บอดี้ยิงซินก็ยาเลยป่ะเนาะขอออกมาเลยป่ะเนาะไลฟ์ด้วยอ่ะตัวโดดีโยมมาส่วนตัวสปอนเซอร์ยะละหาสุยะมาเนาะจีตอนงวิดีโอตินะหาจะတော့ปะสั่นยะเลยครับพอบัวไปได้บริซีซั่นซောက်ไล่ยะเลยครับเนาะเราพวกเราเนี่ยยะนี่อยู่อ่ะวิดีโอตินะกาจังตัวปะสั่นออโต้ไปเลยครับจอญาฤเนี่ยวิวก็ได้ยะบาเลยเนาะดูมาแล้วปรมาบัวสเปซโอเปนหมดนี่เลย2บัดยูยูอ่ะครับเนาะไลฟ์ด้วยสมาร์ทเนี่ยดีท้ายเนี่ยตัวเรายัดตีเนี่ยแหละเลยอารมณ์ပြမန်းခံလို့မမလို့ပါဘောနော်အကျိုးစီးလို့ကြောက်စားကြတာရေးလာဟုတ်ရဲ့ရှိတယ်ဟုတ်စရာဘာလုပ်မလဲဟိုက်တိုးတယ်ဗျာနော်300နှင်းအောင်နော်ကျေးဇူးသူရောက်300နဲ့နှင်းအောင်နော်အားလုံးပဲမင်္ဂလာပါဗျာသူ you not ထိုးမယ်ဗျာနော်အမှတ်တက်သွားပါ you not အတူမလဲလေဟုတ်စရာအตาရလေးပဲဗျာဟာနော်ကိုရအမားကရင်တစ်ဖက်သားကိုအမှတ်ပေးလိုက်ဆိုဖြစ်ပါကြီးရတဲ့နေပါပြီတဲ့ကိုရှင်လေးပဲဟုတ်ကဲ့ပါကူကြီးဒါတော့ရပါတယ်စားဖို့တောက်ဖို့တော့တော့ကဘာမြင်ပါဘူးဝါသနာရတင်နေတာပဲကျင်နေနေပါပတ်စံကတော့လုံးလုံးနဲ့စားတာပါပဲအမှတ်ဘလောက်ပြပါလဲအမှတ်လက်အိတ်တယ်နော်အမှတ်10မှာစစ်မှတ်ပါဗျာနော်ကိုမြင့်မကျော်ရေထိုင်းလာမယ်ဆိုလာခဲ့ပါကျွန်တော်စပေးပါနော်ဘောလုံးနေဗျာနော်အစီတဲ့ရုံပတ်တလားတီးသွားပါတယ်နော်အစီတဲ့ချမ်းများတယ်နော်ပတ်တလားတီးဆိုပါစစ်ကက်တယ်ဘယ်နဲ့တိုင်းလေးပဲပတ်ပါဆိုရင်နော်7မှတ်10မှတ်ပါနော်ဘေးကနော်ဒီမှာဆန်းလိုက်သမားကလည်းဝင်ပြီးတော့ချီးစုနိုင်ပါတယ်နော်လုံးနေမှာเนาะခြေဝင်လှဲ့သွားတယ်เนาะရောင်းကောင်းပါတယ်เนาะယူတော့ယူတော့ရဲ့ခြေဝင်မာယာကလည်းအဖက်ကစားသမားကိုနှောက်ဆက်ဖြစ်စေတယ်ကြာစိတ်မထိုးတာပါမဟုတ်စရာမလုံးမယ်ကောင်းတယ်ဗျာเนาะဘကင်ကန်သွားပါတယ်မာတော့မနေတော့ကွာဟာပါเนาะလေးမလောက်ဟုတ်စရာစပက်ထိုးမယ်ဗျာเนาะကစ်တော့ပါလုတ်လေးတွေဝင်ဝင်ရင်းဆောင်ရင်ပြောပါတယ်ထိုင်းမှာဆိုဟုတ်ကဲ့ကိုကြီးကစ်တော့မှာကျွန်တော်ပတ်စံတော့ရတယ်ဒါပေမဲ့ကျွန်တော်ဈေးရောင်းပတ်စံမရတယ်ဗျာကစ်တော့မှာဈေးရောင်းပတ်စံတော့ရတယ်ဒီဟိုတင်းတော့တော့မသိဘူးဗျာကိုကဝါသနာပါလို့တင်နေတာပဲအဲ့ဒါတွေကတိတ်ကိုမညှို့လင်းပါဘူးဗျာကောင်းတယ်ဗျာနော်မဟုတ်စရာဟုတ်ကဲ့ဗျာနော်ဆန်းကပြောတယ်ပိုက်ရမ်းမြည်တယ်ဗျာနော်သူတို့တော့မြည်ပြီမကိုရင်းမြန်မာတို့ကတော့ဒါကလေးပိုက်လေးပါမားပြီဆရာဖန်ခိုးနော်ဟိုဆက်လေးဟိုဆက်ထိုးတယ်ဗျခေါ်ပါတယ်ဗျာနော်ယူတော့ဖတ်သွားပါတယ်ဗျာနော်မာရောနိုင်တွဲပါနော်နိုင်တွဲနိုင်တက်ပြီလားဟိုဆက်ထိုးမယ်ဗျစ
ซีมาဖြတ်ချရဲကောအခြေပြားညေတယ်ဗျာနော်ဟာမဟုတ်เสียအက်ဆီဒန့်ဖြစ်သွားတယ်ခြေတော်နည်းနည်းနော်ချောသွားတယ်တော့ခြေတော်အက်ဆီဒန့်ဖြစ်ချောသွားတာလေကွာမတော်တဆဖြစ်သွားတာလေကွာယူနော်ထုံးမယ်ဗျာနော်ဆီမာဖြတ်ထိုးလာတယ်ဗျာနော်ဟာမဟုတ်เสียနော်ခြေဝင်ဘောကလုံးကြီးကဖြစ်ပြတ်ပါတယ်နော်ကစားသမားတွေဒါစိတ်ပူပန်မှုတွေများလာတဲ့အခါကျတော့ဒါတွေကဖြစ်တတ်ပါတယ်ကိုယ်ဝင်ကြီးမပေးရပါဘူးเนาะစိတ်ကြိုက်เนาะကစားလို့ရပါတယ်ဗျာเนาะကျွန်တော်တို့ကိုယ်မှာဝင်ကြီးပေးကြမှာမလို့ပါဘူးဗျာเนาะမဟုတ်เสียတော့တုံဟုတ်ခဲ့ပါမဟုတ်เสียဘာလုပ်မယ်ကောင်းပါတယ်ဗျာเนาะပိုက်ရောချင်းလုံးရောတပီလုံးဆွဲချလိုက်တယ်ဗျာအားရပြီအရင်เนาะအားရတယ်ဗျာเนาะအခုဆိုရင်เนาะမဟုတ်เสียတော့เนาะအားလုံးပဲဒီနောက်ဆုံးလုံးဖြစ်မလားဆိုတော့စောင့်ကြည့်ရမယ်เนาะ you not ဘာလုပ်မယ်နောက်ဆုံးလုံးမှာဆေးမှာယူရနော်မုံဆရာရဲ့အားနဲ့ကြောက်ခါတက်နေတာကြီးပြီးတော့စောက်ကြည့်ရမယ်ဗျာယူနော့မုံဆရာမိရဗျာကောင်းလုံးများတယ်မယူနော့ရဲ့ပေါ်စားမှုနော်ပွဲစဉ်ကိုနော်ဖြတ်သိရင်ဖြတ်ရမယ်ဗျာဒါတွေကမပြေမပဲနဲ့ဖြစ်တတ်တယ်ဗျာဒီနေ့နော်ပထမပွဲရတယ်ယူနော့ပွိုင်ခိုင်းနော်ဒါတစ်ဖက်သားကိုဒါပေါ်စားတယ်လို့ပြောရမှာပါလားတော့မသိပါဘူးဗျာနော်ပွိုင်ရောဂျူးစင်းတော့ဆုံးသွားတယ်ဗျာနော်ဒီပွဲလည်းသူပွိုင်ရောက်နေမှာကြီးဗျာနော်ဟုတ်ကဲ့ပါကိုကြီးမပြောတစ်ပါဘူးလို့ကစားသမားတွေကဒါတွေကနေနိုင်ွက်မလာသေးဘူးလားတဲ့ဟုတ်ဆရာဟုတ်ဆရာဘာလုပ်မလဲမနိုင်ဟိုကနေဒီနော်ပြီးတော့ဟောင်းသွားပါတယ်နော်ဟုတ်ဒီတစ်ပတ်ဆန်းဆန်းတော့ပြောမယ်ဆိုရင်ယူနော့ကပဲကြေးခွန်နေတာလားဘာလားတော့မသိပါဘူးဗျာနော်ဦးဆုံးမဟုတ်ဆရာခွေရေးတစ်ချိန်ထိုက်ရမယ်ဗျာနော်မဟုတ်ဆရာစပစ်ဘယ်လိုက်ကိုထိုးမယ်ကြည့်မယ်ဗျာကောင်းတယ်ဗျာနော်အလိုင်းလေးကမဟုတ်ဆရာကောင်းလို့ပါရဲ့နော်ခြေတော့နှစ်ချောင်းဆက်တော့မိမဲ့စပစ်မဟုတ်ပါဘူးဗျာနော်မဟုတ်ဆရာရေထိုးတာတကယ်တော့ကြလို့နေတယ်နော်ဦးဆုံးမှတ်တတ်ပါကြီးဗျာမဟုတ်ဆရာဘာလုပ်မယ်ဝေးအလိုင်းလေးတော့မဟုတ်ဆရာစပစ်ရင်းရမှာပဲနော်အော်ကြည့်နေပါဦးဟုတ်ပါရဲ့နော် you know ကျွန်တော်ရက်ပွားလဲကောင်းတယ်နော်လူမင်းလာအဲ့ဒါတော့မသိပါဘူးကိုကြီးကျွန်တော်တို့က live ပဲလွှင့်တာဗျာအဲ့ဒါကတော့ကျွန်တော်တို့မသိပါဘူးကျွန်တော်ဘယ်ဘက်မှမလောက်ပါဘူးနှစ်ဖက်လုံးအားပေးတာဗျာနော်ဒီခဏလေးကနော်ဖျောင်းလေးပြဆက်ရမယ်လေဟုတ်တယ်လို့ဆော့တော့လို့မရဘူးနော်ကစားသမားတွေကဘလို့ကစော်ရင်နဲ့ပဲဗျာနော်ဟုတ်ပေါ်ဆိုင်ခံရမှာပဲနှစ်ပွဲလုံးနိုင်အောင်ဟုတ်တယ်လို့ညီဒီနော်တာတာရာလေးပဲခေါင်းပဲတိုက်လာမောင်းတယ်ဗျာနော်ဒီပွဲကတရေပွဲကြားခင်းရင်တော့သူတို့နော်ဒါမကြည်ပွဲတွေပြန်လည်ဖြစ်နာလဲနော်ကြည်များပြီးတော့ဒါမကြည်ပွဲလည်းကြည်အောင်လားဆိုတော့ဆောက်ကြည်အောင်လားဟုတ်ဆရာတာရာလေးပဲဗျာကောင်းလို့နေမြန်နော်မဟုတ်ဆရာရပေါ်ကရင်အောက်ချတဲ့ဘောကလည်းကောင်းလို့မရဘူးနော်နှစ်ပွဲလုံးဘာလို့ပဲ400ကျော်ပဲကျေးဇူးရောက်400နော်လိုင်ရန်စဲလုံးကြီးကြီးလေးရောက်တော့တောက်လိုက်တစ်ချက်လေးနဲ့လဲနော်စပုတ်ပေးကြပါဦးလို့နော်ဘာလို့ပဲပန်းမကြီးပါဘူးဗျာနော်ဒါပေမဲ့ဒီဘက်ဘိုင်မန်းချမလားတဲ့ချပါဘူးလို့ကြောက်ပါတယ်လို့ကျွန်တော်ဒီဟာပြိုင်တောင်းညီလာခဲ့ပါဟုတ်ကဲ့နော်ဟိုကပွိုက်ရောက်တော့ပါပြီထုံးမယ်ဗျဒီနော်လိုက်ရောက်တိုင်လူကြီးကနော်ဝေးပါတယ်နော်ဝေးရောနည်းနည်းလေးပါပဲခေါင်းပါလေကံကံတော့ဟုတ်ပေါ်ရဲ့တိုင်လူကြီးကဝေးရလို့ပြေးရပါတယ်နော်ဘူးဆရာထိုးတယ်ဟေးအလိုင်းပဲဒီနော်အစ်စီပဲခေါင်းဆောက်ရမယ်။ကောင်းတယ်ဗျာနော်မဟုတ်စီကချိတ်ထားတယ်ဗျာ။ဟုတ်ပါတယ်။ကျိုးစားတယ်နော်။မမီပါဘူးဗျာနော်။ယူနော့ကလည်းအစ်စီပဲနော်တတရာလေးစိတ်။အေးလေးပဲနော်ရေခဲတော့လူသားလို့ပြောရမယ်ဗျာ။အေးစိတ်လွန်းတယ်ဗျာချင်းဆော့တာ။ဒီအားဆိုဖာလိုက်ပြိုင်ချမယ်။ကျွန်တော်နှစ်ပလင်းဆိုမူးပြီဗျာ။မြန်မာတွေများတာမဟုတ်ဘူးကြီး။မြန်မာပြည်လိုဖြစ်နေပြီဒီမှာဒီလိုဆောင်ဟုတ်ကဲ့ပါနော်တဖြည်းဖြည်းနဲ့ဘေးရောက်တော့ဟုတ်ကဲ့ပါနော်ကျေးဇူးတင်ရောက်တယ်လေ400ကျော်အားလုံးပဲခီခီနော်ပါဒီခေအိုက်ကအုံးဟိုအုံးရင်နေမင်းဟိုမှာတောက်တောက်တောက်ကိုလေးဝမခောက်လားတဲ့ဘောနေမဲ့ရေတောက်ပါနဲ့ဟုတ်ကဲ့ပါဗျာအောက်ပါတယ်နော်စီရင်တင်ဆက်နေပြင်ပါပဲဒီနော်နဲ့မုတ်ဆရာနဲ့တဲပွဲဟာတော့နော်တပွဲတပွဲစီတယ်နော်ခြေနဲ့ခဲရပါတယ်ဗျာအားလုံးပဲမင်းသားကြီးတို့ဒီမှာနီနီလေးနဲ့ဝင်လာကြပြီဗျာနော်အားလုံးပဲနော်ဒီမှာရေခဲမုတ်စားကြအောင်ညောင်
ဆောက်ခွက်ပြောလာပါတယ်လေမင်းဘာတော့မင်းပြေးရမှာဘုရားတကယ်လေးအောက်ကလည်းတော့ပြေးရမှာငါကဲလို့ဒီဘာဟယ်လိုမဲဒီပြေဆုပ်လို့ဝါနေလိုက်ပွဲเนาะကျွန်တော်စီရေးလိုက်ပါဘုရားအားလုံးပဲနေပူရကကျွန်တော်ဒီမှာလိုက်လို့ရနေပူရဲမှာကျွန်တော်ဒီမှာလွှဲပင်းနေရတယ်အားလုံးပဲเนาะသူတို့ဒီမှာเออจี้สุเวโอทุบยะไล่ไม่ฉะมาเนี่ยတော့ไล่ไม่ฉะတော့မြောက်ကိုကြီးเนาะဒီတာတဲပွဲသူတို့ပွင့်ဟုတ်ရောမฉะတော့မฉะခြင်းလာတဲပွဲတစ်ခါပြီးနော်ခါฉะတာပါဟုတ်တယ်ဟာမေးကြည့်အောင်လောပါဤသူไล่တစ်ခါฉะมาไล่ဘယ်လိုလောက်မှာကျွန်တော်စတိုက်လွတ်ပေးရမှာလားဘယ်လိုฉะရမှာလားဘယ်လိုလောက်ရမှာလားไล่မฉะလဲရတယ်ไล่မฉะဘူးဆိုရင်ဒါပေမဲ့ကပစင်ကလွဲနေမလीเนาะကြည့်ရတာမဟုတ်ဆရာနဲ့ဟိုဒီသားပြန်ရေးပေးလိုက်မယ်နော်အားလုံးပဲကျွန်တော်မှပြန်ပြီးတော့လဝင်ကြည့်ပါနော်5မိနစ်ပဲစောက်ပါအားလုံးပဲကျေးဇူးတင်ပါတယ်နော်ကျေးဇူးကိုရောက်ဓာတ်ရနီးပါကပစင်ရေးလိုက်တော့ဟုတ်ခဲ့ပါဗျာနော်အားလုံးပဲရေးတင်နေရေးတင်ရေးကြသွားတယ်ဗျာအားလုံးပဲ